예, 들어와 ยุตต์နေတဲ့လူတွေလည်းမဟုတ်ဘူးဟိုသူတို့ကစိတ်မနှက်နေကြတဲ့လူတွေလည်းမဟုတ်ဘူးဒီလိမ်မိုင်းဆိုင်ရာမှာဒီဖြစ်ချင်တဲ့အရာတစ်ခုပေါ်မှာပဲသူတို့တတ်မဲ့ဆွဲလန်းနေကြတာဖြစ်တယ်ဒီဆွဲလန်းနေတဲ့အရာကိုဖျောက်ဖျက်ဖို့ဆိုတာကတော့ဒီနေ့ယေရှုဆိုတဲ့ဘုရားကတကယ်ပဲဖျားနဲ့တကယ်တွေ့သွားပြီဆိုရင်တော့တကယ်ပဲထိုအရာလွတ်မြောက်နိုင်တယ်ဆိုတဲ့အကြောင်း ဒီနေ့ခင်းမြောက်များလာစွာတော့ခင်းများစွာတို့ကလည်းဒီနေ့တည်ငောင်းပေးခြင်းပါတယ်ဒီနေ့သင်စိတ်ညစ်နေတာစိတ်ပြက်နေတာမျိုးရှိရင်လည်းဒီနေ့ယေရှုဖျားထံလာခဲ့ပါထိုဘုရားဟာတကယ်ပဲအံ့ဩပဲသင်ကိုဒီနေ့ဒီရားနေ့ဒီဘဝကြီးကနေလွတ်မြောက်စေနိုင်ပါတယ်ဆိုတဲ့အကြောင်းကျွန်တော်အနေနဲ့ပြောပြခြင်းပါတယ်ယေရှုခရစ်တော်ဖျားတတ်နိုင်ပါတယ်တန်ရှင်တော်ဝိညာဉ်တော်ဖျားဟာတကယ်ပဲကျွန်တော
ဒီလိုမျိုးတွေကနေဂလုံးကခွင်းလုံးချစ်လွတ်မြောက်နိုင်လေဆိုတဲ့အကြောင်းကိုပေါ့နော်ဒီလိုပြောပြခြင်းနဲ့ နိုင်ငံမှာအများကြီးရှိတယ်အဲဒီရာနယ်ပတ်သက်လို့အတူတူပေါ့အဲအင်တာနက်ဝက်ဘ်ဆိုက်တွေကနေဒီမှာချိတ်ဆက်ပြီးတော့မှအချင်းချင်းချိတ်ဆက်ပြီးတော့မှဒီနေ့တွေ့နေတဲ့တိုက်တစ်ခုလည်းရှိတယ်ဟုတ်ကဲ့ဖရာရဲ့ခြေစွပ်ကိုချီးမွမ်းပါတယ်ဆက်လက်ပြီးတော့မှဒီနေ့ကျွန်တော်ဖရာရဲ့အမှုတော်မြတ်ထဲမှာဖရာသခင်ကျွန်တော်ကိုခေါ်တဲ့အမှုတော်မြတ်အပိုင်းလေးနဲ့ပတ်သက်ပြီးတော့မှ
คนี้คิดจีมาหมู่บ่าวโหอย่างอย่างกระไรเนี่ยดียาก็อย่างอย่างไม่ทันบ่ดีโหลบาตะเกรอดียาริอ่ะโหอย่างกระไรกันเนี่ยชื่อแก่บาเดကျွန်တော်အခုပြုနေတဲ့တာနာကလုပ်ငန်းကတော့တာနာကတော့ဖရားရဲ့အမှုတော်မြတ်အတွက်တာနာပြုနေတာကတော့ဂေးတွေအတွက်ဖြစ်တပါတယ်လို့ဂေးဆိုလို့မှပြောလိုက်လို့ရှိရင်တချို့ကတော့ဂေးဆိုတာနဲ့မျက်လုံးထဲမှာတမ်းမြင်လိုက်တာကတော့ဟာမိကအလှဖန်နေရှင်တွေအချောက်တွေမိမရှာတွေစသဖြင့်သူတို့ဒီလိုမျိုးမြင်ကြတာဖြစ်တယ်ဒီနေ့ကျွန်တော်ပြောချင်တဲ့ဂေးဆိုတဲ့ type ခုတစ်ခုကကျတော့သူကအချောက်တွေမိမရှာတွေဟိုမဟုတ်ဘဲနဲ့ယောက်ျားလေးဖြစ်ပင်မဲ့ယောက်ျားလိုဝတ်တယ်ယောက်ျားလိုနေတယ်ဒါပေမဲ့သူ့ရဲ့စိတ်ထဲမှာသူ့ရဲ့အတွင်ထဲမှာဒီလိန်တူချင်းဆက်ဖြစ်ခြင်းနဲ့စိတ်အဲ့ဒီရဲ့စိတ်ကသူ့အထဲမှာကြီးစိုးနေတဲ့ဒီနေ့ type တစ်ခုဆိုတာရှိတာဖြစ်ပါတယ်ဒီနေ့ဒီမှာ LGBT ဆိုတဲ့ဒီခေါင်းစဉ်အောက်ထဲမှာဒီနေ့ lesbian L ဆိုတာ lesbian G K B ဆိုတာ bisexual ဒီနေ့ T ဆိုတာ transgender အဲ့ဒီခေါင်းစဉ်တွေကနေပြီးတော့မှဒီနေ့လောကကြီးထဲမှာရက်တည်နေတဲ့အဖွဲ့အစည်းတရက်ရှိနေတာဖြစ်တယ်ကမ္ဘာမှာလည်းရှိတယ်မြန်မာမှာလည်းရှိတာဖြစ်တယ်ကျွန်တော်ဒီနေ့ ghee ဆိုတဲ့ဒီနေ့လူတွေထဲမှာဘာလို့ဒီလူတွေအတွက်တာနာပြုဖို့အတွက်ဘာကြောင့်တာနာပြုဖို့ဖြစ်လာသလဲဆိုတဲ့အရာတစ်ခုနဲ့ပတ်သက်ပြီးတော့မှကျွန်တော်တက်တည်အနေငယ်ခန့်ချင်ပါတယ်ဒီနေ့ပြောလဲပြောပြချင်တယ်ကျွန်တော်ကိုယ်နိုင်လဲနားမလည်တာကျွန်တော်ဒီလိုလူတွေရှိမှသွားပြီးမှအေးအင်္ဂလီလှုပ်ဖို့ဒီလူတွေကိုအေးအင်္ဂလီဟောဖို့အတွက်ကျွန်တော်အနေနဲ့အဆင်မပြေဘူးကျွန်တော်လှုပ်လို့မဖြစ်နိုင်ဘူးလို့ကျွန်တော်ဖခင်နဲ့ကျွန်တော်အမြင်စကားပြောခဲ့ဘူးတယ်အဲဖခင်ကိုကျွန်တော်ဆူတောင်းခဲ့ဘူးတယ်တစ်ချိန်ကကျွန်တော်ခရစ်တော်အကြောင်းဂဂနနာကျွန်တော်နားမလည်ခင်ကအဖြစ်တွေအများများတယ်အဖြစ်တွေအများများလို့ရှိရင်ဒီနေ့ကောင်းတာလုံးမကောင်းတာရောက်နိုင်မယ်ကောင်းတာမလုပ်ရင်ကောင်းတာမရောက်နိုင်ဘူးလို့ကျွန်တော်ကိုယ်တိုင်လည်းလက်ခံထားတဲ့သူစေတနာကောင်းရင်တော့ကံကောင်းမှာပဲလို့လက်ခံထားတဲ့ကျွန်တော်အနေနဲ့ဖခင်ရဲ့မေတ္တာကိုတိတ်တိတ်ချာချာနားမလည်ခဲ့တဲ့အချိန်အကာလအဲ့ဒီကာလနေတုန်းကဆိုရင်ဂေးတွေအချောက်တွေဒီနေ့စသဖြင့်လိန်လူဆက်ဆံတဲ့မိမရှာတွေကိုပါတာတရားမှလည်းပုံစံမျိုးမျိုးနဲ့သူတို့တွေကိုတတ်မှတ်ထားတာရှိတယ်လို့မျိုးဒီနေ့ခရိယန်တိုက်တခုမှလည်းကျွန်တော်ကြားဘူးသလောက်ပေါ့နှုတ်ကပတ်တော်အနေနဲ့ကျွန်တော်ခက်ထဲထဲဝင်ဝင်အများကြီးကျွန်တော်မကြားအဲ့ဒီလူတွေနဲ့ပတ်သက်ပြီးဟောတဲ့တရားဟောချက်တွေကျွန်တော်မကြားဘူးတဲ့မကြားဘူးသေးဘူးကျွန်တော်ကိုယ်တိုင်လည်းနှုတ်ကပတ်တော်ကိုအရင်ကြီးကျွန်တော်နားမလည်သေးတဲ့ကာလအချိန်လေးတုန်းကဆိုရင်ကျွန်တော်ကိုယ်တိုင်အဲ့လိုလူမျိုးတဲ့အတယောက်ထဲမှကျွန်တော်ဖြတ်သန်းခဲ့တဲ့ဒုတိယဖြစ်တဲ့အတွက်ကြောင့်ဟာကောင်းကင်နိုင်ငံဟာဖရာတခင်ရဲ့ကောင်းကင်နိုင်ငံကဒီလိုလူတွေအတွက်မဟုတ်ဘူးဆိုတာကိုကျွန်တော်ကိုယ်တိုင်လည်းမရောက်နိုင်ဘူးထင်တယ်ဂီးတွေကတော့ဟာအချောက်တွေမိမရှာတွေကတော့ကောင်းကင်နိုင်ငံကိုမရောက်နိုင်ဘူးထင်တယ်လို့ပဲကျွန်တော်အရင်အဲ့လိုပဲခံစားတာဖြစ်တယ်အဲ့လိုခံစားတော့ကျွန်တော်တရက်မှကျွန်တော်ဆူတောင်းတယ်အဲကျွန်တော် you come နေတက်တယ် then you come နေကတင်ချင်းတင်နန်းတွေပြီးတော့ကျွန်တော် crusade တွေဒီနေ့နှုတ်ကပတ်တရားဟောတကယ်ပဲပိတ်သိတဲ့အသင်းတော်တွေကျွန်တော်ပါဝင်ရင်းနဲ့ဖရာမြတ်တာပို့ပြီးတည်လာတယ်ပို့ပြီးတည်လာနဲ့ဆိုင်းစွာခံစားလာရတဲ့အခါမှာဒီဂီးတွေနဲ့ပတ်သက်ပြီးတော့မှသူတို့တဲ့ဘုရားသခင်နှုတ်ကပတ်တော်ထဲမှာဘာပြောထားသလဲဆိုတာကိုတရက်မှာကျွန်တော်ဆူတောင်းတဲ့အခါမှာဘုရားသခင်ကကျွန်တော်ကိုကျမ်းပိုက်တစ်ပိုက်ဖွင့်ပြခဲ့တာဖြစ်ပါတယ်။အဲ့ဒီကျမ်းပိုက်ကတော့ Corinth to Orasa ပထမစာဆောင်အခန်းကြီး6
အပိုင်ငယ်ကိုးကားနေကျွန်တော်စဖတ်မိတာဖြစ်ပါတယ်ကျွန်တော်ဖတ်ပြခြင်းပါတယ်မတရားတော့သူတို့ဟာဖျားသခင်ရဲ့နိုင်ငံတော်ကိုအမွေမခံရဒီကိုတင်းတို့မတိကြတလို့အလွဲမယူချနဲ့မတရားတော့မိထုံနိုင်မိဝဲတော်သူရုပ်ထုကိုကိုးဝဲတော်သူသူ့မယားကိုပြမာတော်သူယောက်ျားချင်းမိထုံကိုပြုတော်သူထုံမှုကိုခံတော်သူသူ့ဥစ္စာကိုခိုးတော်သူလောဘလွန်ကျူတော်သူတေရတေရမှုတော်သူစေရေးကဲ့တော်သူအနိုင်ထက်လူယူတော်သူတို့ဒီ
ဒီနေ့ဒီယာကအရင်အရင်မထင်ပေါ်သေးလို့ပေါ့နော်အထက်ကချို့တင်တို့တွေအချို့တော်သူတို့ဟာထို့တို့တော်သူဖြစ်ကြတော်လဲယခုတွင်သခင်ယေရှုဤနာမတော်အပြင်၎င်းငါတို့ဘုရားသခင်ဤဝိညာဉ်တော်အပြင်၎င်းစေကျော်တန့်ရှင်၍ဖြောင့်မတ်ရာတို့ရောက်ကြပြီဆိုတဲ့အခါမှာဒီနေ့ယေရှုခရစ်တော်ကို ဒီနေ့ရေရှုခရစ်တော်ကိုယုံကြည်ရင်ဖခင်တခင်ရဲ့ဝိညာဉ်တော်အပြင်စေကျော်တန့်ရှင်ပြီးဖြောင့်မတ်ရာတို့ရောက်မယ်ဆိုတဲ့အခါမှာဟာကိုတော်ကကျွန်တော်ကိုအကြံပေးဖွင့်ပြတဲ့အခါမှာဂေးတွေအချောက်တွေဘယ်လိုလူမျိုးမဆိုဘယ်လိုအပြစ်များတဲ့လူပဲဖြစ်ဖြစ်ဘယ်လိုဆုံးညစ်တဲ့လူပဲဖြစ်ဖြစ်ဒီနေ့ယေရှုခရစ်တော်ကိုယုံကြည်လက်ခံဒီနေ့ထိုဖခင်နဲ့သူရှောက်လန်းရင်ထိုဖခင်နဲ
ဟာလိန်သူဆက်ဆံတဲ့သူတယောက်ဖြစ်တယ်ကျွန်တော်ကဂေးတယောက်ဖြစ်တယ်ဆိုတာကိုတချို့တော့တိုင်ဝိုင်းတွေကပုံဝင်နေနေနဲ့ချပြပြီးတော့မှဒီနေ့လူမှုရေးဒီနေ့လူမှုရေးနယ်ပယ်ထဲမှာယက်တီနေကြတဲ့သူတွေရှိတယ်လို့တချို့ကြတော့လေဝင်မခံမဲနဲ့ချိတ်ပြီးတော့မှရှက်လွန်းလို့သူတို့ကိုယ်နိုင်ရှက်တာပါတယ်လို့သူတို့မိသားစုရဲ့တိတ်ခါသူတို့ပတ်ဝန်းကျင်ရဲ့တိတ်ခါဒီလိုလူတွေဒါတွေကိုကြည
kama. Jono pia tiki ngu jono sudaune. Koro di muiyao di lo luri ngu jono hobo tue. Jono pipa mala jono ro mepi wutene. Jono kuna ilebe di lo luri apche doka jero. Aha di yangane lumia po tue. Ajin zong nemate luate. Koro di seiko di leidu sesanjine seiko. Longwa pia wima pime. Koro pia wima pime. Sare pia jono pia tiki ngu jono sudaune apche. Sudaune kama. Lunine aude atata bai maro kristo ye mita go ti bi do ma ke tin chin ya de man ne phaya go ti de da bi me khana bai winyin bai maro phaya ne di ni chei se houti phaya ye mita go khan sa bi ti twa bi so bi me di ni khana bai ma atwin ne ma di ni di ye sait di di lein tu tat mat de sait dwe di ni lein set san chin ne sait dwe ha di ni a chain kala ta khu cha de kha ma da a myai lu dia phit paw la dat de a myai phit la nai na phit de da ge to to mya mya ti de chano pyo yin ge dia lo pu na lai lein ma phit de ta man lu ga lo na lai chin ma na lai lein me di lu dia pu bi ti da phit de tru lo twet a chain di ye ha tru lo twet tru ye sait kha pyo me so lo shin ho tayaw ne tayaw tayaw twet ta mat so ra myo le shi de lu shi de lo pyo mya do a phin chano twi ku bu da mya to to mya mya ga lo di ni အတိတကြဆိုတာရှားလာတာဖြစ်တယ်ပြီးတော့အတိတကြဆိုတာရှားလာတာဖြစ်တယ်သူရဲ့စိတ်ပေါ်မှာပဲသူတို့ခံစားမှုဖြစ်ချင်တဲ့ခဏပဲဖြစ်ပြီးသွားလို့ရှိရင်သူတို့တချို့ကြောင့်လည်းရေရှည်တချို့ကြောင့်လည်းအဲ့လိုမျိုးခဏလေးနဲ့ပြတ်သွားလိုက်လေအများကြီးဒီ type တစ်ခုဟာအမတန်မှရှုပ်ထွေးတယ်အရန်လည်းရှုပ်ထွေးလာတာရှုပ်ထွေးလာတာဖြစ်တယ်အဲ့ဒီခါမှာကျွန်တော်ဖះကိုဆူတောင်းတယ်ကိုတော့ကျွန်တော်ခေါ်ကျင်တယ်ကျွန်တော်ဒီနေ့ခရစ်တော်နဲ့ပတ်သက်ပြီးတော့မှဒါဆိုသူတို့ဟောဖို့အတွက်ဖြစ်တယ်ဆိုရင်ကျွန်တော်နဲ့နီးစပ်တယ်ကျွန်တော်ရဲ့မိတ်ဆွေတွေဒီနေ့ gift တိုက်ထဲမှာဖြတ်သန်းနေတယ်တချို့ကြောင့်လည်းငွေကြေးရလို့ပတ်စံရလို့တချို့ကြောင့်လည်းဒီယောက်ျားလေးရဲ့ကြီးစားတယောက်ရဲ့ဘဝအဖြစ်ရက်တည်နေတဲ့တချို့တငယ်ချင်းအပေါင်းအသင်းတချို့တွေလည်းတွေ့ရတဲ့ခါမှာကျွန်တော်နဲ့အရန်နီးစပ်တဲ့မိတ်ဆွေတအူးကျွန်တော်နာမည်တော့မပြောလို့ဘူးသူ့ကိုကျွန်တော်ဒီနေ့မှာအင်္ဂလီဝင်ကားဖို့ဖြစ်လာတယ်ကျွန်တော်ဆူတောင်းတယ်ကိုတော့တကယ်ပဲ gift life တခုမှာကျွန်တော်အင်္ဂလီဟောဖို့အတွက်ဖြစ်တယ်ဆိုရင်ကိုတော့သူ့ကိုကျွန်တော်အင်္ဂလီဟောမယ်ကိုတော့သူတကယ်ပဲခေါ်ပေးခရစ်တော်ကိုခေါ်ပေးလက်ခံပြောင်းလဲတယ်ဆိုရင်ဒီအမှုတော်မြတ်အတွက်တကယ်ပဲကိုတော့ခေါ်တာမှန်တယ်ဆိုတာကိုကျွန်တော်စက္ကန့်မဲ့စသဖြင့်ကျွန်တော်ဖះရှိမှာတက်တည်ယူခဲ့တာဖြစ်တယ်အဲ့ဒီခါမှာကျွန်တော်အဲ့ဒီအကိုတယောက်ကိုပေါ့နော်ကျွန်တော်ဒီတရက်မှာသူ့ကိုကျွန်တော်ဆူတောင်းပေးဆူတောင်းရင်းနဲ့ကျွန်တော်ဒီနေ့အင်္ဂလီဝင်ရတယ်ပေးမှာဝင်ရတော့တစ်ချိန်ဝင်ရတယ်သူ့အနေနဲ့အရင်တော့လက်မပြောင်းလဲဘူးလက်မခံလဲဘူးဒုတိယအချိန်တတိယအချိန်မြောက်မှာတော့ကျွန်တော်တတိယရက်မှာတတိယမြောက်လောက်မှာပေါ့ကျွန်တော်သူ့ကိုဝင်ရတဲ့အခါမှာတော့ဒီနေ့သူဟာမျက်ရည်ကျလေးရဲ့ဒီနေ့ယေရှုခရစ်တော်ကိုတကယ်ပဲခေါ်ပြီးလက်ခံခဲ့တာကိုဒီနေ့တွေ့ရတာဖြစ်ပါတယ်ဖခင်ရဲ့ခြေဆုတော်အရင်ပဲချီးမွမ်းတယ်သူတကယ်ပဲခရစ်တော်ကိုခေါ်ပြီးလက်ခံသွားတဲ့အခါမှာသူ့အသက်တာမှာသူကအရင်ပညာတတ်တယ်အရင်သူပညာလည်းအရင်တတ်တယ်ပြီးတော့သူကတကယ်လည်းပဲ
ဒီနေ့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 ဒ
ဒီကိုကျွန်တော်တို့ရဲ့အသက်တာကိုကျွန်တော်အမှုတော်မြတ်ထဲမှာဆက်ကတ်ထားတာဖြစ်ပါတယ်လို့တကယ်ပဲသူတို့တွေကိုအင်းကြီးဝင်ငားတဲ့ခါမှာတချို့တွေကဝင်မခံဘူး ဝင်မခံဘူးနံပါတ်1ချက်ဝင်မခံတာငါခေးတယောက်ဖြစ်တယ်ဆိုတော့ဝင်မခံဘူးဟာငါအပြိုအပြိုဝါဖြစ်လို့ငါအပြိုတန်းပါတကယ်တော့ငါတချို့ကြတော့လည်းပတ်ဆံရလို့ပါအာတချို့ကြတော့လည်းအာဒီအရာကိုစိတ်ဝင်စားလို့စတဲ့ဖြင့်အမျိုးမျိုးပုံစံမျိုးမျိုးနဲ့သူတို့ကဒီကြိုက်ထဲမှာကျင်လေပြီးတော့မှဒီအရာထဲမှာပဲရက်တီးပြီးဖြတ်တန်းနေကြတာဖြစ်တယ်ဖြတ်တန်းနေတဲ့ခါမှာတကယ်တော့သူတို့ရဲ့အထယ်ထဲမ
ဒီနေ့ကျွန်တော်အင်္ဂလိပ်ဟောရတဲ့အပိုင်းနေလောက်ရတဲ့အပိုင်းနေဟာ ခရစ်တော်မြတ်တာကိုတိတ်သွားဖို့အတွက်ဒီနေ့ကျွန်တော်အင်္ဂလိပ်ဟောရတဲ့အပိုင်းနေလောက်ရတဲ့အပိုင်းနေဟာလက်ခဲ့ပဲထင်တယ်လို့တော့တခြားလူတွေနဲ့တော့လွယ်ကူလာတဲ့အရာတော့မဟုတ်ပါဘူး။အဲတင်ကျွန်တော်အနေနဲ့သူတို့တွေကကျွန်တော်ဆိုရင်ဂေးတယောက်ကဒီလိန်သူဆက်ဆံတာအရန်လိန်သူအများဆက်ဆံခဲ့ဖို့တဲ့ဒုတိယောက်ဒုတိယောက်ဟာဒီနေ့ဂေးပြိုက်ထဲမှာဖြတ်သန်းခဲ့တဲ့လူတရားဟာဒီစိတ
င်းတယ်လဲဆိုတော့သူတို့ကိုယ်နိုင်ဒီຢာတွေကနေမလွတ်မြောက်သေးဘူးဆိုတော့သူတို့ကိုယ်နိုင်သိလို့ဖြစ်တယ်ကျွန်တော်စီးပွားရေးလုပ်ငန်းရှင်ကြီးတွေကျွန်တော်နဲ့တည်တဲ့မိတ်ဆွေအချို့တွေတော်တော်များများပေါ့နော်အပြီးတော့ပြောရမယ်ဆိုရင်ကျွန်တော်ပါစတာပေါ့နော်ပါစတာလုပ်နေတဲ့ဒီနေ့ဆရာတယောက်တောင်မှကျွန်တော်တွေ့တဲ့ခါမှာသူနဲ့ကျွန်တော်နဲ့ဆွေးနွေးကြတာပေါ့ဆွေးနွေးကြတဲ့ခါမှာသူကကျွန်တော်ကိုပြောတယ်ဆရာကြီးတကယ်တော့ဒီစိတ်ကကျွန်တော်တို့ဖះရနဲ့နှုတ်ကပတ်တော်ပိုင်းနဲ့ဒါတွေသိတယ်မလို့ရဘူးဒီຢာတွေနဲ့ပတ်သက်ပြီးမှဒီຢာညှဉ်းညူးတဲ့အရာဖြစ်တယ်ဆိုတာသိပေမဲ့ဒီຢာရှောင်မှုတော့ခက်တယ်မလုံမမတတ်နိုင်ဘူးဆိုတာသိတဲ့ခါမှာဒီနေ့ तू ကတော့ဘလုံမမပြောက်သွားနိုင်ဘူးဆိုတာမျိုး तू ကိုယ်တိုင်လည်းဝန်ခံလာတဲ့ခါမှာကျွန်တော်ကဒီနေ့အဲ့ဒီအကိုပေါ့နော်ကျွန်တော်ပြောပြတယ်တကယ်ပဲပျောက်နိုင်တယ်ဆိုတဲ့အကြောင်းကျွန်တော်ပြောပြခဲ့တယ်အဲ့ဒီအချိန်အဲ့ဒီကာလာ तू နဲ့ဆွေးနွေးတဲ့အချိန်တုန်းကကျွန်တော်ကအဲ့ဒီအချိန်အဲ့ဒီအရာနေမလွတ်မြောက်သေးပါဘူးကျွန်တော်လည်းအမှန်ပုံမလင်းလင်းဝန်ခံပါတယ်ဒါပေမဲ့ဖယားတခင်ရဲ့မျက်မှောက်တော်ထဲမှာဖယားကိုဒီနေ့ကိုးကွယ်ရင်းနဲ့ဝိညာဉ်တော်ဖယားကိုဒီနေ့အခွင့်ပေးရင်းနဲ့ကိုတော်ပဲတတ်နိုင်တယ်နော်ဒီအရာတွေကကျွန်တော်တို့လူအနေနဲ့မတတ်နိုင်ဘူးလူလှုပ်လို့ဘလုံးမှမဖြစ်နိုင်ဘူးကိုတော်ကတကယ်ပဲဒီနေ့တွေ့စိတ်ထဲမှာဒီအရာတွေကနေလွတ်မြောက်ခြင်းနဲ့အရာလွတ်မြောက်ခြင်းနဲ့စိတ်ဒီအရာကနေလုံးဝဒီစိတ်တွေလုံးဝဖြစ်ပေါ်မလာဖို့အတွက်ကိုတော်ပြန်လည်ပြီးချိန်ပြီးပါကျွန်တော်ရဲ့အသွေးသားကျွန်တော်ရဲ့စိတ်ဖြစ်တည်မှုကျွန်တော်ရဲ့ခံစားမှုကျွန်တော်ရဲ့ဖြစ်တည်မှုတစ်ခုလုံးဟိုဝိညာဉ်တော်ဖရာကိုတော်ရဲ့လက်တော်ထဲမှာပဲကိုတော်လို့တလို့ပုံသွင်းပေးပါဒီအရာကနေလွတ်မြောက်ဖို့အတွက်ကိုတော်ထံမှာဆက်ကပ်တဲ့အခါမှာကိုတော်ဟာအံ့ဩဖရာတန်ရှင်တော်ဝိညာဉ်တော်ဖရာဟာဒီနေ့အံ့ဩပဲတက်ရောက်လာပြီးကျွန်တော်ရဲ့ခံစားချက်ဒီအားလုံးကိုချိန်ပြီးလိုက်တာဖြစ်တယ်ဟာလေလုယာဝိညာဉ်တော်ဖရာတကယ်ပဲလှုပ်လှုပ်နိုင်ပါတယ်ဒီနေ့ဂေးသက်တိုင်မှာတချို့အရန်စိတ်ရကြနေတယ်ဒီနေ့လိန်လူဆက်ဆံတဲ့အရာမှာဒီနေ့ဒီအရာကိုမဖြစ်ချင်ပေမဲ့လည်းမလုပ်ချင်ပေမဲ့လည်းဒီနေ့ဘလုံးမမတတ်နိုင်ဘူးဒါပေမဲ့ဒီနေ့ဒီနေရာမှာကျွန်တော်ခွန်အားပေးခြင်းနဲ့ယေရှုခရစ်တော်ဘုရားတတ်နိုင်ပါတယ်တန်ရှင်တော်ဝိညာဉ်တော်ဘုရားဟာတကယ်ပဲကျွန်တော်တို့ကိုအတွင်တန်ချိန်ပေးနိုင်တယ်ကျွန်တော်ရဲ့ပြင်ပတန်အတွင်တန်ထိုဘုရားရှင်ဟာအံ့ဩပဲအလုပ်လုပ်ပြီးပြောင်းလဲပေးနိုင်တာဖြစ်ပါတယ်ဆိုတဲ့အကြောင်းဒီနေ့ဒီနေရာကနေဝင်ကားတက်တည်ခံကြပါတယ်ကျွန်တော်အနေနဲ့ဒီလူတွေရှိမှကျွန်တော်အင်းဒီအင်းကိုလေးလောရတဲ့အပိုင်းလေးတွေပေါ့တခြားလူတွေနဲ့မတူဘူးသူတို့တွေကိုခေါ်ဖို့အတွက်သူတို့တွေကိုဒီနေ့ဘုရားနဲ့မိတ်ဆက်ပေးဖို့အတွက်ကျွန်တော်အနေနဲ့ဒီတိုက်ထဲကိုဝင်ဖို့အတွက်အဖက်ဖက်ကမှလိုအပ်ပါတယ်ပုံမလင်းလင်းပြောရရင်ဒီနေ့ကျွန်တော်ရဲ့ဘက်ကောင်ကဆူတောင်းပေးမဲ့သူတွေလိုအပ်တယ်ဒီတာနာလှုပ်ဖို့အတွက်ကျွန်တော်တို့နေရာလည်းလိုအပ်တယ်ပြီးတော့သူတို့တွေကိုကျွန်တော်အင်္ဂလီဟောတယ်ခေါ်ဖို့အတွက်သူတို့တွေတိုက်တစ်ခုသူတို့တွေလုံခြုံတဲ့နေရာပုံမလင်းလင်းနဲ့နေလို့ပုံမလင်းလင်းနဲ့သူတို့ကချပြလို့မရနေတဲ့အခါမှာဒီနေရာတစ်ခုအတွက်ကျွန်တော်ဟာဒီနေ့သူတို့အတွက်မင်းစတရီလေးတစ်ခုအနေနဲ့မစ်ရှင်လေးတစ်ခုအနေနဲ့ကျွန်တော်ဒီအခန်းလေးတစ်ခုမှာစဖို့အတွက်ကျွန်တော်တို့အခန်းလေးလည်းလိုအပ်ပါတယ်ဒီနေ့ငွေကြေးပိုင်းဆိုင်ရာမှာလည်းသူတို့ရှိသွားတဲ့အခါမှာအများကြီးရင်းနှီးရဖို့အတွက်တကယ်လည်းလိုအပ်တယ်ဖက်စုံတောင်းဆောင်ကနေတကယ်ပဲလိုအပ်ပါတယ်ဒါကြောင့်ဒီနေ့ဒီတရနာဒီဂေးတွေဒီနေ့မြောင်များလာဆိုတော့ဂေးတွေအချောက်တွေဒီနေ့ပတ်ဝန်းကျင်မှာတင်းတို့ပတ်ဝန်းကျင်မှာမိတ်ဆွေရဲ့ပတ်ဝန်းကျင်မှာရှိပါတယ်ထိုဖေထိုမိတ်ဆွေထိုသူတွေတွေ့တဲ့ခါမှာအ ਨੇ စုံဝေစာလေးတစ်ဆောင်ပဲဖြစ်ဖြစ်ယေရှုဘုရားဒီအထင်တွေကိုပြောင်းလဲပေးနိုင်တယ်ဆိုတာပဲဖြစ်ဖြစ်ဒီနေ့ဝင်ကားစေခြင်းပါတယ်တကယ်လည်းပဲထိုဘုရားရှင်ဟာဒီလူမျိုးတွေအတွက်လည်းအသေးခံခဲ့တာဖြစ်ပါတယ်ယေရှုဘုရားဟာသူအသေးခံခဲ့တာလူမျိုးတစ်မျိုးအတွက်မဟုတ်ပါဘူးလူသားတိုင်းအတွက်ဖြစ်တယ်လူသားတိုင်းကဘာပေါ်မှာရှိရှိနေမြလူသားတိုင်းအတွက်ဖြစ်တယ်ထိုအထဲမှာထိုဂေးတွေအခုအရန်ခက်စားနေတဲ့လိန်လူဆက်ဆံတဲ့သူတွေမိန်းကလေးချင်းချင်းမလွတ်မြောက်နိုင်တဲ့သူတွေဒီနေ့နှစ်ဖက်စလုံးနဲ့
ဒီနေ့ဟိုဖြစ်နေတဲ့သူတွေစာရပြန်ထုတ်လို့မျိုးတွေအားလုံးအားလုံးအတွက်ယေရှုဘုရားဟာအထုတ်ဒီတော်လွတ်မြောက်ရာလမ်းဖြစ်ပါတယ်ထွက်မြောက်ရာအလမ်းလည်းဖြစ်ပါတယ်ယေရှုဘုရားဟာတင့်နှလုံးသားထဲမှာနေရာယူပြီးနေရာယူပြီးကျင့်ဝတ်ခွင့်တင့်ခွင့်ပေးလိုက်ပြီဆိုရင်ဝိညာဉ်တော်ဘုရားကတင့်ကိုပုံသွင်းပြီးတော့မှတကယ်ပဲဒီနေ့ထိုဘုရားရဲ့မျက်မှောက်တော်ထဲမှာတင့်သွားရင်ထိုဘုရားရ
ဒီနေ့ဘုရားရှင်ဟာလွတ်မြောက်ခွင့်ပေးနိုင်ပါတယ်ဆိုတဲ့အကြောင်းကျွန်တော်အနေနဲ့ဝင်ငါရင်းနဲ့ကျွန်တော်တာနာမရှင်လေးအကြောင်းကျွန်တော်တည်တည်ခံတည်တည်ခံပါတယ်ကျမ်းနာတော်သူကဘာအရက်ကအရောက်ချင်းစီတိုင်းပေါ်မှာကြီးစုတော်တို့အရောက်ချင်းစီတိုင်းပေါ်မှာဘုရားရှင်တာဝေးတာဝေးကောင်းကြီးပေးပါစေအာမင်ဆရာကနာမေးကျွန်တော်ကအဲဟုတ်ဒီ ဒီတော့အခုလင်လူဆက်ဆံတာတွေလည်းအများကြီးရှိပါတယ်သူတို့ခုနေတာမှာသူတို့ကနေကြတာဖြစ်တယ်ဒီနေ့LGBT ဆိုတဲ့အရာနဲ့ပတ်သက်လို့ကျွန်တော်ဒီနေ့ကျွန်တော်ရှင်းပြခြင်းနဲ့အဲဆိုတာ ဒီမိမရှာတွေပေါ့အချောက်တွေအချောက်တွေမိမရှာတွေဒီနေ့အလှဖန်ဒီရှင်တွေသူတို့ကယောက်ျားဖြစ်တာနဲ့မိမလိုဝတ်စားတယ်မိမလိုအတုတွေအနေတယ်ပေါ့နော်အဲ့လိုမျိုးတက်ထားတဲ့ပုံစံနေနဲ့ဒီမိကတ်တွေနဲ့လိမ်ပြီးတော့မှနေတဲ့မိမရှာအချောက်ခံဘူးပေါ့စားတဲ့ဖြင့်အဲ့ဒီလိုလူတိုက်တစ်ခုကတက်တက်ရှိတယ်လို့မျိုးအဲ့ဒီလိုဝတ်စားတာမျိုးမဟုတ်ဘဲနဲ့ယောက်ျားလေးလိုပဲနေပြီးယောက်ျားလိုပဲဝ
ဒီအရာကအရင်အရင်မထင်ပေါ်သေးလို့ပေါ့အဲ့တော့တော်တော်ကျေပြတ်မာတဲ့ဒီအရာကကျေပြတ်မာတဲ့ဖြစ်တယ်အဲ့တော့တော်တော်ကျေပြတ်မာတဲ့ဒီအရာကအကျေပြတ်မာတဲ့ဖြစ်တယ်ဘိုင်းဆက်ကျူရဲခုနကပြောလို့ယောက်ျားလေးနဲ့လည်းဖြစ်တယ်မိန်းကလေးနဲ့လည်းဖြစ်တယ်အဲ့လိုမျိုးရှိတယ်ပြီးတော့ဒီခွဲစိတ်ထားတဲ့သူတွေပေါ့ ခွဲစိတ်ခွဲစိတ်ထားတဲ့သူတွေတီးပေါ့နော်ထွေထွက်ချင်တာအဲ့လိုအတန်ထွက်ဟုတ်တယ်ကျွန်တော်ထင်တယ်ဟုတ်တယ်အဲ့ဒီမှာအဲ့ဒီလိုလူမျိုးပေါ့နော်အဲ့ဒီရဲ့ခေါင်းစဉ်ထဲမှာနေမှာသူတို့ကဒီနေ့လူမှုအဖွဲ့အစည်းမှာသူတို့အခွင့်အရေးသူတို့လူဒန်းစားခွဲခြားခွဲခြားခြင်းမရှိဖို့မဆက်ဆံဖို့လူဒန်းစားခွဲခြားပြီးဆက်ဆံတာမျိုးမလုပ်ဖို့သူတို့တွေကလည်းလူတွေကလူပဲဖြစ်တဲ့အကြောင်းစ
ဒီလိမ်မှုလိမ်မှုဆက်ဆံတဲ့အပိုင်းနဲ့ပတ်သက်လို့ဘုရားရှင်ကျွန်တော်ကိုနားလဲစီတဲ့အရာတစ်ခုအဲ့ဒီအရာနဲ့ပတ်သက်ပြီးတော့မှပြောချင်တယ်တကယ်တော့ရုပ်တရက်ပေါ်အရက်တောက်တဲ့လူတွေရောက်ကအရက်ရန်ဆွဲတဲ့လူတွေရောက်ကအရက်တောက်ပြီးတော့မှဘုရားကိုရလာတဲ့ခါမှာချက်ချင်းသူ့အရက်ကိုဘုရားကိုတိလာတဲ့ခါမှာချက်ချင်းအရက်ကိုတော့ချက်ချင်းပြတ်ချင်မှာပြတ်မယ်တဘောတရားချက်ချင်းပြတ်ချင
ဖရာကဒီနေ့ဝိညာဉ်တော်ဖရာကလှုပ်ပြီးပြောင်းလဲပြီးနိုင်လို့ဒီနေ့ဂင်းစိတ်ဖြစ်နေတဲ့လူတွေလိန်လူဆက်ဆံတဲ့လူတွေအဲဒီနေ့ဘယ်လိုလိန်လူဝဲဆက်ဆံဆက်ဆံမိန်းကလေးပဲဖြစ်ယောက်ျားလေးပဲဖြစ်ဖြစ်အချင်းချင်းပဲဖြစ်ဖြစ်ပေါ့ဒီနေ့ဆက်ဆံနေတဲ့လူတွေဟာဒီနေ့ခရစ်တော်ကိုကိုယ့်ရဲ့အထက်မှာနေရာပြလိုက်ဆိုရင်ယုတ်တိရဲ့တင့်ရဲ့အထက်သူ့ရဲ့အထက်
ဒီနေ့ကျွန်တော်တို့ဒီအရင်ကအရင်မထင်ပေါ်သေးလို့ပေါ့နော်ဒီနေ့ပြောပြခြင်းနဲ့မြန်မာနိုင်ငံမှာအများကြီးရှိတယ်အဲဒီရာနယ်ပတ်သက်လို့သူ့ဟိုပေါ့အဲ အဲ့နာနဲ့ဝက်ဘ်ဆိုက်တွေကနေဒီမှာချိတ်ဆက်ပြီးတော့မှအချင်းချင်းချိတ်ဆက်ပြီးတော့မှဒီနေ့တွေ့နေတဲ့တိုက်တစ်ခုလည်းရှိတယ်စသဖြင့်တကယ်တော့ဒါသူတို့ရဲ့ခံစားချက်အပေါ်မှာဒီနေ့စိတ်အစိတ်ဖြေပြမှုတစ်ခုအနေနဲ့သူတို့ဟာရက်ဒီနေကြတာဖြစ်တယ်သူတို့ကဟိုသူတို့ကစိတ်မနှံ့နေကြတဲ့သူတွေလည်းမဟုတ်ဘူးဟိုသူတို့ကစိတ်မနှံ့နေကြတဲ့သူတွေလည်းမဟုတ်ဘူးဒီလိမ်မိုင်းဆို
ဒီနေ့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 ဒ
ဒီနေဒီယာနေဒီဘဝကြီးကနေလွတ်မြောက်စေနိုင်ပါတယ်ဆိုတဲ့အကြောင်းကျွန်တော်အနေနဲ့ပြောပြချင်ပါတယ်နောက်ဆုံးအနေနဲ့ပေါ့နော်သူဒီနေ့ခေတ္တရဏအတွက်အဖေဖေကဒီနေ့ယုံကြည်သူများအမှုတော်မြတ်ထဲမှာဒီနေ့နောက်ဆုံးတော့ကာလကြီးလည်းရောက်နေပါပြီတကယ်ပဲဒီကဘာကြီးကလည်းစုံညင်နေပြီအခြေတန်နေပြီဖြစ်တယ်ဒီနေ့ထိုဒီနေ့အသက်ရှင်နေအချိန်ကာလမှာဘယ်လိုလူမျိုးမဆိုအသက်ရှင်နေယေရှုဘုရ
ဒီကနေ့ဒီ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 နေ့